မင်္ဂလာပါရှင်2024ခုနှစ်ဖေဖော်ဝါရီလ16ရက်နေ့အတွက်မိုးလေဝသနဲ့ဇလာပိတာသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလာပိတာညွှန်ကြားမှုအစည်းအဝေးမှာထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နာရီအတွင်းကဖြစ်ပေါ်ခဲ့တဲ့ညပူချင်းခြေနေများမှာချင်းမီနယ်နဲ့ရန်ကုန်တိုင်းဒေသကြီးတို့မှာဖေဖော်ဝါရီလရဲ့ပုံမှန်ပူချင်းတို့ဟာ2ဒီဂရီဆက်စီယံကျော်နေခဲ့ပြီးစကန်နေဒေသကြီးအောက်ပိုင်းမှာဖေဖော်ဝါရီလရဲ့ပုံမှန်ပူချင်းတန်2ဒီဂရီဆက်စီယံပိုခဲ့ကကျန်းတိုင်းဒေသကြီးနဲ့ပြည်နယ်များမှာဖေဖော်ဝါရီလရဲ့ပုံမှန်ပူချင်းခန့်သာရှိခဲ့ပါတယ်။မြို့လိုက်ထူကြတဲ့ညပူချင်းခြေနေများမှာဟာခါမြို့မှာ2ဒီဂရီဆက်စီယံ၊ဟဲဟိုမြို့မှာ5ဒီဂရီဆက်စီယံ၊နမ်ဆန်မြို့၊ရှမ်းပြည်နယ်တောင်ပိုင်းနဲ့မိုင်ယံမြို့တို့မှာ6ဒီဂရီဆက်စီယံစီနဲ့ကြောင်မဲမြို့၊လွိုင်လင်းမြို့နဲ့ပြည်ဦးလင်းမြို့တို့မှာ9ဒီဂရီဆက်စီယံစီတို့ဖြစ်ကြပါတယ်။မတ်သားဘွယ်ရာမွေချင်းမှာခန္ဒီမျိုးမှာ3.3လမ်းမှာတိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နေ့လဲတနားခွဲချင်းမိုးလီဝတ်သားကျိုးတို့မှာဖမ်းရရှိတဲ့ပုံရဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာတိမ်ကင်းစင်တလောက်ရှိနေပြီကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလားပင်လယ်အော်တို့မှာတိမ်နှင်းငယ်မှာတိမ်တင်တင်ဖြစ်တွန်းနေပါတယ်မြန်မာနိုင်ငံပုံမှာကတော့မြန်မာနိုင်ငံအလဲပိုင်းနဲ့မြို့ဟာကျွန်မဒေသတွေမှာတိမ်နှင်းငယ်ဖြစ်တွန်းနေပြီကျန်ဒေသတွေမှာတိမ်နှင်းငယ်မှာတိမ်တင်တင်ဖြစ်တွန်းနေရကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရအိန္ဒိယနိုင်ငံပေါ်မှာတွေ့တန်းတိုးဆင်းလာတဲ့လေပြင်းများအပေါင်းတန်းဟာမြန်မာနိုင်ငံမြောက်ပိုင်းဒေသတွေကိုတိုးဝင်နေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ရှင်။ဘင်္ဂလားပင်လယ်အော်အခြေအနေမှာဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာအများအပြားတာယာနေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်းမင်္ဂလားပင်လယ်အော်တို့မှာတိမ်နှင်းငယ်မှာတိမ်တင်တင်ဖြစ်တွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းနှင်းငယ်မှာတင်တင်ရှိပါမယ်။လိုင်းမြေမှာမြမကဲအိုရန်တရှောင်းနဲ့ကံလွန်ပင်လယ်ပြင်တို့မှာ၄ဘီမှ9ဘီကန်ရှိနိုင်ပါတယ်။မနက်ဖြန်မနက်ထီခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကန်းနေသားကြီးထပ်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့တနင်္သာရီတနင်္သာကြီးတို့မှာနေရာကွက်ကြားမိုးနှင်းငယ်ထချုံရွာနိုင်ပြီးချင်းပြည်နယ်ရခိုင်ပြည်နယ်စကန်းနေသားကြီးအောက်ပိုင်းမကွေးတိုင်းနေသားကြီးရန်ကုန်တိုင်းနေသားကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့ရွှေပိုင်းကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်တင်တင်ဖြစ်တော့ကမန္တလေးတနေသားကြီး၊နေပြည်တော်၊ပဲခူးတနေသားကြီးနဲ့အေရီတနေသားကြီးတို့မှာအများအပြားတာယာပါမယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းနေသားကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလာပိတာခန့်မှန်းချက်များကိုတင်ပြပါမယ်ရှင်။
ในปีนี้ในนี้ด้วยด้วยนับเพียงมันนาทีมูลิวัตตาเชนีข้ามมันจะมาอันยาอภิเษตายาบะเมย์อันนี้สมุจิมาสักชาวดีกรีซัสเซียช่างสัตว์ดีกรีฟาเรนไฮน์อันนี้สมุจิมาตรงสังอาดีกรีซัสเซียโกสังอาดีกรีฟาเรนไฮน์ชินายมาเร่เชียงงมโยเนนี้ด้วยด้วยนับเพียงมันนาทีมูลิวัตตาเชนีข้ามมันจะมาแต่ยินเต็มเต็มเจ้าทอมาเมย์อันนี้สมุจิมาสักโกดีกรีซัสเซียช่างสัตว์ชาวดีกรีฟาเรนไฮน์อันนี้สมุจิมา ตรงสัตว์ชาวดีกรีซัสเซียโกสักคนในดีกรีฟาเรนไฮน์ชินายมาเร่มันดะเลมโยเนนี้ด้วยด้วยนับเพียงมันนาทีมูลิวัตตาเชนีข้ามมันจะมาอันยาอภิเษตายาบะเมย์อันนี้สมุจิมาสักคนในดีกรีซัสเซียช่างสัตว์ตรงดีกรีฟาเรนไฮน์อันนี้สมุจิมาตรงสัตว์ดีกรีซัสเซียโกสักตรงดีกรีฟาเรนไฮน์ชินายมาเร่น้องนี่ด้วยข้ามมันจะอันนี้ไงก็รู้ฉันบินเนี่ยฉันบินเนี่ยรู้มายาปูเจมียาอันนี้ไงจอนในนี้บะเมย์ ลาเมสันเนตันนุ่งในอาลัยมีด้วยมูลิวัตตาขมันจำยามะเนบีโรมะอันยาอาพีตายาบะเมย์เชียงงูนายนิตาจิมะเต็งเต็งเด็บเชโตมะเมย์มันเดลิดานิตาจิมะอันยาอาพีตายาบะเมย์เชนเนมีเชนเนตรีเอียริมีฮะดิกรีมีมาซานอจิสันเนตงเซนายเชนไดทวาเจียมันเดลิมิวมาในยาช่องสังอาเซนิมิดาโตยาชินีบาลี อสวามีฮะน้องไงเอ็ดเวย์เปิ้ลแคนจ้าเซนลานายมีจิมิโอเย่จิเนตริเบมะต้องชอบเซนเซนิมิดาเอามาสั่นแลดิชินายมาเร็งอะคูดิมยาเกดากาโร่ดิกันเองมูลนันนายเจนทูบียเน่มูลิวัตตาเน่ซาลาบิดาตริมยาเว่พิบาร์เน่ก็เซนับยาจัมมาชันนาจาบาเซเชง